Malaysia နိုင်ငံမှာပြီးခဲ့တဲ့ရက်ပိုင်းကစတင်ကတနင်္ဂနွေလောအော်ပရာစီဖမ်းဆီးမှုပုံမှုမြပြလာပြီးမြန်မာအပါအဝင်နိုင်ငံသားသားဥယျာဉ်900ကျော်ဖမ်းဆီးခံရတယ်လို့မလေးရှားရောက်မြန်မာတွေက CNN သတင်းဌာနကိုပြောပါရတယ်။အဲ့ဒီဖမ်းဆီးခံရတဲ့အထက်မှာတော့အထောက်အထားအတုကန်ဆောင်ထားသူ30ရာခိုင်နှုန်းကပါဝင်ကြောင်းလည်းသိရပါရတယ်။အော်ပရာစီဝင်ရောက်ဖမ်းဆီးကြရမှာမလေးရဲတပ်ဖွဲ့မှအင်အား1000ဝန်းကျင်ပါဝင်ပြီးအဖက်ခံရသူတွေထဲမှာတော့မြန်မာ၊ဘင်္ဂလားဒေ့ရှ်နဲ့နီပေါ်နိုင်ငံကအများဆုံးဖြစ်ကြောင်းပါမစ်စတစ်ကအတူပြုလုပ်ပေးတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံသား2ဦးနဲ့မြန်မာနိုင်ငံသား1ဦးတို့လည်းဖမ်းဆီးခံရကြောင်းမလေးရှားလူဝင်မှုကြီးကြပ်ရေးမှထုတ်ပြန်တဲ့သတင်းရသိရပါဗျ။လက်ရှိမလေးရှားရဲ့အော်ပရာစီဖမ်းဆီးမှုတွေကြောင်းမြန်မာနိုင်ငံသားတွေအနေနဲ့အပြစ်ထွက်သွားလာမှုတွေကိုသိမတွေ့ရတော့ကြောင်းအခုဖမ်းဆီးတဲ့စီမံချက်ဟာအရင်ဖမ်းဆီးစစ်ဆေးမှုတွေနဲ့မတူကြောင်းရခိုင်ဒုက္ခသည်များဗဟုစီအာမှညွှန်ကြားရေးမှူးချုပ်ဦးညီညီတွေက CNN သတင်းဌာနကိုပြောပါဗျ။ဆိုတော့အဲဒီစီမံချက်မှာထူးခြားတာကစာမန်အရင်တုန်းကလိုလောဝကတွေကစေရုံအလုပ်ရုံနိုင်ငံသားတွေနေထိုင်တဲ့နေရာတွေကိုဝင်ဖမ်းတဲ့ပုံစံနဲ့မတူဘောတော့သူကစီမံချက်ဆိုတဲ့အခါကျတော့အရင်ကြီးပေါ့အရင်ကြီးအင်အားတစ်ထောင်ဆိုသုံးထားတယ်အရင်ကြီးအင်အားဆိုတာဒီမှာတော့ဒီပါရာမီလစ်စုပေါ့တော့ဒီစစ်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 တက်လို့ပါပဲသူကပြခွင့်ပြခွင့်ရှိရဲ့အလုံးနဲ့ဒီအော်တိုမက်တစ်ရိုက်ဖြစ်ကြီးတိုင်ဆောင်တဲ့အားအမျိုးတွေပေါ့ဆိုတော့နောက်ပြီးတော့ဒီနေရောညရောလမ်းနေမှာပေါ့နော်ဒီဘလောက်ရှက်လို့ခိုးတဲ့ဟိုဒီစုံစမ်းစစ်ဆေးရေးဂိတ်တွေစပြီးတော့ရှောင်းတကူဝေးစစ်ဆေးဖမ်းဆီးရာတွေရှိရပါတော့ဆိုတော့အဲ့လိုဖမ်းသွားပြီးရဲ့ခါကျတော့အရင်လိုရေးစခန်းဟိုဒေသတွင်းကရေးစခန်းတွေပေါ့ဦးမျိုးလေးလိုက်မျိုးလေးရေးစခန်းတွေကိုခေါ်သွားတာမဟုတ်ဘူးလောကခေါ်သွားတာမဟုတ်ဘူးအဲဒီရေးကြောင်ရေးစင်တဲ့ကြောင်ကိုခေါ်သွားတယ်ခေါ်သွားပြီးတော့မှအဲဒီမှာအကုန်လုံးစစ်ဆေးတယ်ဆိုတော့နောက်တစ်ခုကအဲဒီမှာဖြစ်လာတာဘာဖြစ်လာလဲဆိုတော့နိုင်ငံသားသားဆိုရင်ဘာမရှိဘူးဖြစ်စေမရှိဘူးဖြစ်စေယူရန်ချက်ရှိဘူးဖြစ်စေမရှိဘူးဖြစ်စေအကုန်လုံးကားဝတ်ပြီးတော့ခေါ်သွားတာပါပဲအဲဒီအဖမ်းဆီးခံရသူတွေထဲမှာပါမစ်လျှောက်ထားသူဖြစ်ပါကအလုရှင်တထေတွေကလာရောက်ထောက်ယူနိုင်ပြီး UNHCR ဒုက္ခသည်ကလျှောက်ထားသူဖြစ်ပါကလည်း UN ကိုအကြောင်းကြားခိုင်းကလှုပ်ပေးလို့ရကြောင်းဘာထောက်ထားမှမရှိပါကပြစ်ဒဏ်ကြခံပြီးနေရပြန်ပို့တာခံရကြောင်းသိရပါဗျ။မလေးရှားလူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနအနေနဲ့အော်ပရာစီနဲ့ပတ်သက်ပြီးထုတ်ပြန်ချက်အမျိုးမျိုးထုတ်ပြန်ထားပြီးလက်ရှိမှာတော့စစ်ရုံတထေတွေကိုတတိပေးထားတယ်လို့မလေးရှားမှာမြန်မာနိုင်ငံသားတွေအရေးကူညီဆောင်ရွက်ပေးနေသူတွေက CNN သတင်းဌာနကိုပြောပါဗျ။ဒါပြင်တက္ကစီမောင်းသူတွေထဲမှာအထောက်ထားမဲ့တွေဖြစ်ပါကလည်းတတိယရောက်ပြစ်တံပေးအရေးယူသွားမှာဖြစ်ကြောင်းနဲ့ထုတ်ပြန်ထားတယ်လို့မလေးရှားမှာမြန်မာနိုင်ငံသားတွေအရေးကူညီဆောင်ရွက်ပေးနေသူမွားမိုက်ကေက CNN သတင်းဌာနကိုပြောပါရယ်အခုလက်ရှိအနေအထားကတော့ကိုမြန်မာတွေကိုတော်တော်တိတ်တိတ်လေးနဲ့နော်ကိုလုံလေးမှလုံလုံရဲ့အိမ်လေးမှမနေစေချင်ဘူးကဘာလို့လဲဆိုတော့မြန်မာတွေကအရေးဟော့ဖြစ်နေတယ်ဒါမှသူတို့ဒီ online တော့လည်းတော့ TikTok Facebook ဒီ social media တွေမှာအရေးဒီနာရီမြန်မာကြိုးရတယ်ကြည့်အောင်လှုပ်လို့နေတော့ပို့ပို့ပြီးတော့အဆိုးဆိုးလာတယ်လို့ထင်တယ်အဲ့တော့ကိုပါကိုကိုလှုပ်စင်ပြင်းနဲ့ပြည်သလိုကိုလှုပ်အောင်မြင်လားအောင်မြင်သလိုတို့တို့တိတ်တိတ်လေးနေနေနေကြပါဘာလို့ဆိုတော့ online သူတို့နိုင်ငံမှာပြည်တဲ့အတိုင်းပဲဒီ social media မှာတက်လာတဲ့သူတို့ကြည့်ပြီးတော့မနာလိုတွေဖြစ်ပြီးတော့သူတို့ဒီလိုမျိုးကိုနိုင်ငံသားတွေနိုင်ငံသားတွေအတွက်လိုက်ပြီးတော့တက်တက်ကိုတိုက်ခိုက်နေတဲ့အဖွဲ့အစည်းရှိတယ်စလန်ကောပြည်နယ်ထဲမှာပြီးခဲ့တဲ့ရက်ပိုင်းကလူ3ဦးစီးလာတဲ့ကားကိုစစ်ဆေးဖို့ရခိုင်ရမှာမရက်ပဲရဲတွေကိုတနက်နေ့စတင်ပစ်ခတ်ခဲ့တာကြောင့်အပြန်အလှန်ပစ်ခတ်မှုဖြစ်ပွားခဲ့ပြီးအဲ့ဒီလူ3ဦးသေဆုံးခဲ့ကြောင်းသိရပါဗျ။အဲ့ဒီသေဆုံးသူ2ဦးမှာတော့ UN ကကင်ဆောင်ထားပြီးကျန်တဦးကတော့အထောက်အထားမရှိကြောင်းသေဆုံးသူ3ဦးလုံးကမွတ်စလင်တွေဖြစ်ကြကြောင်းသူတို့နဲ့ဆက်ဆက်နိုင်ပွဲရှိသူတွေကိုလည်းဆက်လက်ရှာဖွေနေဆဲဖြစ်ကြောင်းသိရပါဗျ။လက်ရှိမှာတော့တစ်ကုန်ချိန်နီးကပ်လာတဲ့တပြိုင်နက်ဘီဂါလီဘရာစီပါမစ်လျှောက်ထားခွင့်ပြုထားတဲ့ကာလဟာလည်းခုံဆုံးတော်မှာဖြစ်တာကြောင့်အော်ပရာစီအဖမ်းဆီးတွေဟာဆက်လက်ပြီးတော့ပုံမှန်များပြလာမယ်လို့လည်းခန့်မှန်းထားကြပါဗျ။